မင်္ဂလာပါရှင်ရန်ကုန်ခေတ္တရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ရခိုင်ပြည်နယ်မှာပျောက်ဆုံးသေဆုံးခဲ့ကြတဲ့စစ်ကောင်စီတပ်သားတွေရဲ့ဇနီးတွေနဲ့မိသားစုဝင်တွေအတွက်ငွေကြီးဌာနတွေမှာအလှငွေတွေကောက်ခံနေပြီးစစ်တပ်ကလည်းအလှခံနေပါတယ်မိုင်းဆက်မြို့နယ်မှာတရုတ်နိုင်ငံသားတွေကရွှေနဲ့တပ်တူတွေတရားမှုတွေတူဖို့နေတဲ့အတွက်ကြောင့်တဘောပေါ်ဝင်ကြီးအကြီးအကျယ်ပျက်စီးနေတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့တစ်ပုဒ်ကတော့ရခိုင်ပြည်နယ်မှာပျောက်ဆုံးတာသို့မဟုတ်သေဆုံးသွားကြတဲ့စစ်ကောင်စီတပ်သားတွေရဲ့ဇနီးနဲ့မိသားစုဝင်တွေအတွက်ဝန်ကြီးဌာနတွေမှာအလှငွေတွေကောက်ခံနေတယ်လို့စစ်တပ်ကလည်းအလှခံနေရလို့နေပြည်တော်ဝန်ထမ်းတန်ဝန်ကပြောပြပါရတယ်။ဖေဖော်ဝါရီလအတွင်းရခိုင်ပြည်နယ်မှာစစ်သည်မော်တွေနစ်မြုပ်ပြီးသေဆုံးခဲ့ကြတယ်။စစ်ကောင်စီတပ်သားတွေနဲ့တိုက်ပွဲတွေမှာသေဆုံးခဲ့ကြတဲ့စစ်ကောင်စီတပ်သားတွေရဲ့ဇနီးတွေသားသမီးတွေကျဲရဲသူမိသားစုဝင်တွေအတွက်နိုင်တဲ့လောက်အလှငွေထုတ်ဝင်ကြဖို့နေပြည်တော်ဝန်ထမ်းတိုင်ဝမ်မှာအလှငွေတွေကောက်ခံနေတာလည်းဖြစ်ပါတယ်။လက်တလုံးရန်ကုန်ကစစ်ကြောရေးနဲ့တက်ခွေရေးတပ်ပြင်တော်မှာရခိုင်ပြည်နယ်စစ်ကောကိုလက်အောက်ခံတရင်တွေကမိခိုတက်ကြီးရေကိုကြားဆဲဦးစစ်တီတွေဇနီးတွေ53ဦးအဝဲရောက်ပြီးခလေးကြားမှ28ဦးအရွယ်မရောက်သေးတဲ့ခလေးကြားမှ21ဦးစုစုပေါင်း112ဦးတို့ရောက်ရှိနေပြီးသူတို့ရဲ့ဖခင်နဲ့အမျိုးသားစစ်သားတွေဟာရခိုင်ပြည်နယ်မှာသေဆုံးသူမဟုတ်ပျောက်ဆုံးဖြစ်သတ်မှတ်ထားရလို့လည်းသိရှိရပါတယ်။အကြက်ဖက်စစ်တပ်ကလည်းရခိုင်ပြည်နယ်ကရောက်ရှိလာတဲ့သေဆုံးသူမှုပျောက်ဆုံးစစ်သားတွေရဲ့မိသားစုဝင်112ဦးအတွက်လည်းစစ်တပ်တွေတရင်တွေနဲ့စစ်တပ်အမာခံစီးပွားရေးသမားတွေကိုအလှခံနေရတယ်လို့လည်းသိရပါတယ်ရှင်။ဇဂန်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ဇဂန်နိုင်ငံကလေးမြို့နယ်မှာပြူစောတိရွာတွေဖြစ်တဲ့ကံကြီးရွာနဲ့ကံတရာရွာတွေကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကအပြည့်အစုံသိမ်းပိုင်နိုင်ခဲ့လို့ဒေသသတင်းရင်းမြစ်တွေကရန်ကုန်ခေတ္တမီဒီယာကိုပြပြပါရယ်ဖေဖော်ဝါရီလ21ရက်နေ့ကနေစတင်ပြီးအကြမ်းဖက်စစ်တပ်နဲ့တော်လန်တပ်ဖွဲ့တွေကြားမှာတိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပြီးဖေဖော်ဝါရီလ23ရက်နေ့မှာအပြည့်အစုံသိမ်းပိုင်နိုင်ခဲ့တာလည်းဖြစ်ပါရယ်လက်ရှိမှာနေမြေရှင်းလင်းလှုပ်ဆောင်နေပြီးပုံးနေတဲ့ပြူကောင်းဆောင်တွေကိုလိုက်ရှာနေရလို့ဒေသသတင်းမြစ်တွေကပြောပြပါရယ်ကံကြီးရွာဟာအကြမ်းဖက်စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာကျန်းဖို့ပါတီခေါင်းဆောင်ရောင်ကြီးနဲ့ရွာဖုံးကြီးတို့ဦးဆောင်ကစစ်တင်တဲ့တွေပေးခဲ့ပြီးပြူစောတိဖွဲ့စည်းထားတဲ့ရွာဖြစ်ပြီးကံတရာရွာကတောင်တန်းသာသနာပြုကျောင်းနေရာကိုလည်းအကြမ်းဖက်စစ်တပ်ကအထိုင်ချတက်ဆွဲထားတာဖြစ်တယ်လို့လည်းဒေသခံပြည်သူတွေကပြောပြပါရယ်ရှင်ဒီတစ်ခါမှာတော့ဒဇယ်မြို့နယ်ကံထူးမှနယ်မြေရဲစခန်းကိုပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကသိမ်းပိုင်ရှင်းလင်းပြီးရဲ့နောက်ပိုင်းမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေကအထိနာနေတဲ့အကြမ်းဖက်စစ်တပ်ဘလူးစစ်ကြောင်းကနေအိမ်တွေကိုမီးရှို့ဖျက်ဆီးနေရလို့သိရှိရပါတယ်။ဖေဖော်ဝါရီလ21ရက်နေ့နေ့လယ်ပိုင်းအချိန်ကကံထူးမှနယ်မြေရဲစခန်းကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးမီးရှို့ရှင်းလင်းခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်ကံထူးမှစံပြကျေးရွာကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်တပ်ရဲ့ဘလူးစစ်ကြောင်းကိုဖေဖော်ဝါရီလ22ရက်နေ့ကနေဖေဖော်ဝါရီလ23ရက်နေ့မနက်ပိုင်းထိပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကထပ်မံပိတ်ဆို့တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲ့လိုတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားတွေဘက်ကထိခိုက်ကြဆုံးမှုများပြားခဲ့လို့လည်းရှေ့တန်းရဲဘော်တို့ကပြောပြပါတယ်။တိုက်ပွဲကြောင့်အထိနာနေတဲ့အကြမ်းဖက်စစ်တပ်ကစစ်သားအလောင်းတွေကိုမီးရှို့တို့ရင်းကျေးရွာရဲ့တောင်ဘက်နဲ့မြောက်ဘက်ကနေအိမ်တွေကိုပါမီးတင်ရှို့လိုက်တာဖြစ်တယ်လို့လည်းကံထူးမှာစံပြရွာကဒေသခံတွေကပြပြပါတယ်။အဲ့ဒီတပွဲမှာစစ်ကောင်စီတပ်သားအများအပြားဟာထိခိုက်သေဆုံးသွားခဲ့ရပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တဦးရဲ့လက်ဝင်းဟာလည်းလက်လက်ကြီးကြီးထိမှန်ခဲ့တဲ့အတွက်အရေးပေါ်စေကူတာနေရပြီးအခြားတပ်ဖွဲ့ဝင်6ဦးဟာမစိုးရံတန်ရရှိခဲ့လို့လည်းသိရှိရပါတယ်။ကံထူးမှာရွာအနီးတစ်ဝိုက်ကကျေးရွာ20ကျော်ကတောင်းနဲ့ချီတဲ့ပြည်သူတွေကတော့အကြက်ဖက်စစ်ကောင်စီစစ်ကြောင်းထိုးလာတဲ့ကလေးကထွက်ပြေးတင်းရှောင်နေရတယ်လို့သိရှိရပါတယ်ရှင်။ရှမ်းပြည်နယ်သတင်းတပုတ်ကိုကြည့်အောင်ပါရှမ်းပြည်နယ်တောင်ပိုင်းဟိုပုံးမြို့နယ်မိုင်းပုံမြို့အကြားတန်ဆန်းကူအပေါ်ဘက်ကစစ်ကောင်စီရဲ့လွယ်ဝိုးတုတ်စကန်ကို SSPP နဲ့မဟာမိတ်တပ်ဖွဲ့တွေကသိမ်းပိုက်လိုက်တယ်လို့မဟာမိတ်တော်လှန်သတင်းမြစ်ကပြောပြပါရယ်ဖေဖော်ဝါရီလ23ရက်နေ့မနေ့၄နိုင်ခွဲလောက်ကမိုင်းပုံမြို့နယ်ထန်ဆန်းကိုကြား SSPP နဲ့အကြမ်းဖက်စစ်တပ်တွေထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်သေဆုံးမှုများပြားခဲ့လို့လည်းသိရှိရပါတယ်ဖေဖော်ဝါရီလ21ရက်နေ့ကနေစတင်ပြီးမိုင်းပုံမှာစစ်တပ်လက်အောက်က PNO တပ်တွေနဲ့ SSPP တပ်တွေကြားမှာတိုက်ပွဲဖြစ်ပွားနေတာဖြစ်ပြီးမနေ့ကနေ့လယ်ကစစ်ကောင်စီရဲ့လွယ်ဝိုးတုတ်စခန်းကို SSPP နဲ့မဟာမိတ်တပ်တွေကသိမ်းပိုက်လိုက်တာလည်းဖြစ်ပါတယ်။လက်ရှိမှာ SSPP ဘက်ကနေမဟာမိတ်တပ်တွေပါဝင်တိုက်ခတ်နေကြပြီးအကြမ်းဖက်စစ်ကောင်စီဘက်ကနေတော့ PNO တပ်တွေကအလုံးကြီးနဲ့ပါဝင်တိုက်ခတ်နေတယ်လို့လည်းသိရပါတယ်ရှင်။
အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တပုတ်ကတော့ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းဆက်ခရိုင်မိုင်းဆက်မြို့နယ်လွယ်စတုံးအုပ်စုမေကုတ်ရောင်ခမိုင်းကန်ကျေးရွာတွေအနီးမှာတရုတ်နယ်စစ်တပ်လောက်ကပြည်သူစစ်တွေပူးပေါင်းပြီးရွှေနဲ့တပ်တုတွေတရားမဝင်တူဖော်နေရကြသဘောပတ်ဝန်းကျင်အကြီးအကျယ်ပျက်စီးနေလို့ဒေသခံတွေကပြောပြပါဗါတယ်။2023ခုနှစ်ကနေစတင်ပြီးတရုတ်တွေကတရားမဝင်ဝင်ရောက်လာကစစ်တပ်လောက်ကပြည်သူစစ်တွေကျေးရွာအုပ်ချုပ်ရေးအဖွဲ့တွေနဲ့ပူးပေါင်းကရွှေတူးဖော်မှုတွေနဲ့တပ်တုတူးဖော်မှုတွေကိုတရားမဝင်လုပ်ကိုင်နေကြတာလည်းဖြစ်ပါတယ်။အဲ့လိုရွှေနဲ့တပ်တုတွေတူးဖော်ရမှာအသုံးပြုတဲ့ဓာတ်ရုပ်စေးတွေကိုလည်းချောင်းရည်အတွင်စွန့်ပစ်မှုကြောင့်ချောင်းရည်အမြဲနောက်ကျင်နေလို့လေဒေသခံတွေကပြောပြပါဗါတယ်။အဲလိုဓာတ်ရုပ်ဆေးတွေကြောင့်လောက်ွက်အောက်ပိုင်းကတောင်ရလောက်ကန်သူတွေဟာတရိษံမွေးမြူသူတွေဟာရေမတန့်ရှင်းတဲ့အတွက်ကြောင့်အိမ်ပြောင်းရွှေ့နေထိုင်ရတဲ့အခြေအနေဖြစ်ပေါ်နေရလို့လေဒေသခံတွေကပြောပြပါဗါတယ်။တဘာပောင်းချင်းပျက်စီးမှုအနေနဲ့ရွှေနဲ့တပ်တုတွေတူဖို့ရနေရာဒေသတစ်ခုလုံးမှာတောင်နဲ့တောတွေဟာပျောက်ွယ်ကုန်ပြီးတောင်ကရုံးတွေမြေစာပုံကြီးတွေအများအပြားထွက်ပေါ်လာနေရလို့လည်းသိရှိရပါတယ်။ဒါအပြင်တရားမဝင်ရွှေနဲ့တပ်တုတူဖို့နေတဲ့တရုတ်တွေကဒေသခံပြည်သူတွေကိုမောက်မာရိုင်းဆိုင်စွာပြောဆိုဆက်ဆံနေကြရလို့လည်းဒေသခံပြည်သူတွေကပြောပြပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနေ့ခေတ်သတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မများပါ။